ကဲအားလုံးပဲမင်္ဂလာရှိသောညာချမ်းလေးပါလို့ကိုချမ်းဥစားကတော့နှုတ်ဆက်ပါဗျာနော်တပတ်စာကလေးလာပေးရပါဗျာတပတ်စာကနဲ့3လုံးခွေလေးကိုချမ်းလာပေးရပါဗျာနော်9ရက်5လ2025မှာ9ရက်9ရက်5လ2025ဒီတပတ်စာချုပ်ကလေးဖြစ်ပါဗျာနော်ကိုမကြီးကြည့်ရှုတဲ့ကိုမအားလုံးလည်းရွှေငွေများလည်းမပြတ်ဝင်ပါသေးဗျာနော်ကျွေးများရှင်လည်းကျွေးများကြေကြပါစေလို့ကိုချမ်းစုမကောင်းတောင်းပေးလိုက်ပါဗျာနော်ကိုချမ်းဘက်ကတော့တရားကန်တော့အာမခံနဲ့ဟူမကျော်ပတ်တိလျာခွန်ပတ်တိပါမပြောက်ပတ်တိကတော့4ပတ်တိမပြောက်အထုပရိတ်က4ကိုပရိတ်ပါနော်4လုံးအခွေအပူပါကတော့4823ဆိုတဲ့အခွေပါဗျာနော်အဲ့ဒါလေးကိုအပူပါ4လုံးခွေလေးပါဗျာနော်အပူပါထည့်ပြီးတော့မွေးထုတ်ကြပါဗျာနော်တပတ်စာအထုမွေး6ခွက်ကတော့40 45 4ခွန်90 95 9ခွန်ဆိုတဲ့ဒီမွေးကနန်း6ခွက်လေးပဲဖြစ်ပါဗျာနော်ကျိုင်းတဲ့တက်ရာကိုလိုက်ပါကျိုင်းတဲ့တက်ရာအတန်းကိုလိုက်ပါဟူမကျော်ပတ်တိလိုက်မယ်ဆိုရင်ဟူမကျော်ပတ်တိကခွန်ပါမပြောက်ပတ်တိကတော့4ပါအထူးပရိတ်က4ခုပရိတ်ပါဗျာနော်4လုံးခွေအပူပါ4823ပါဗျာနော်4လုံးအခွေလေးပါဒါလေးရနော်ဒါလေးကတော့တရားကန်တော့အာမခံပါတယ်ကိုချမ်းကိုပေါက်လာခဲ့တယ်ညပေးစရာမလိုပါဘူးကိုမကိုကျိုင်းတဲ့ရကနန်းလေးလိုက်ပြီးကျိုင်းတဲ့ရအတန်းလိုက်ပါတဒန်းမိမှာတဒန်းလိုက်ပါဗျာနော်တဒန်းထွက်ပြီးဆိုရင်နားလို့ပြနေတဲ့ကိုမရနားပါဆိုပတ်တိလိုက်တဲ့ကိုမရလည်းခုမကြော်ပေးလိုက်မယ်ဆိုခွန်လိုက်ပါမပြောက်ပတ်တိလိုက်မယ်ကိုမရ4ကိုလိုက်ပါပရိတ်လိုက်မယ်ဆိုတော့ကိုမရ4ခုပရိတ်တွဲလိုက်ပြီပါဗျာနော်မွေး6ခွက်ကတော့ဒီမှာသိရတိုင်းပဲเนาะ40 45 4ခွန်90 95 9ခွန်အား6ခွက်ပါဗျာเนาะစိုင်းတဲ့ရအောင်ကစားကြပါလို့ကိုချမ်းမကအကြံပေးပါဗျာเนาะဒါကတော့တော်တော်များလိုင်းအောင်မှာဟော့ပြီးရောင်းနေတဲ့ကနန်းလေးပါဗျာเนาะတပတ်စာ3လုံးခွေရအောင်123ခွေပါဗျာเนาะ121323 112233အပူပါထည့်ပါဗျာเนาะဒါကိုချမ်းမကစီစဉ်နေပေးတာပါတပြားချက်မှပေးစရာမလိုပါဘူးဒီကနန်းလေးတပြားချက်မှပေးစရာမလိုကြာရထိုးပါတပတ်စာပရိတ်တလုံးเนาะတပတ်စာပရိတ်တလုံးယူမယ်ဆိုရင် Viber ကိုဆက်သွယ်လာခဲ့เนาะ Viber ကိုဆက်သွယ်လာကြ Viber နံပါတ်က359 2568631ကိုချမ်းပါဗျာเนาะ Viber နံပါတ်က359 2568631ပါပရိတ်ကတော့100ခန်းတော့ကျွန်တော်ဘက်ကအာမခံတယ်ပရိတ်တလုံး100ခန်းတော့အာမခံတယ်မထွက်ရင်အကြိုက်ဆဲလို့ရတယ်เนาะ Viber ကိုဆက်သွယ်ပေးပါပေါက်ပေး3000ချက်ပါဗျာเนาะပိုက်ပေး3000ချက်ပါတန်ဖိုးလဲကြည့်သလိုကဏ္ဍတော့ကလည်းအာမခံချက်ပေးထားတယ်เนาะဝေဒီလားချက်မှကျွန်တော်လွှဲသေးရမလို့ပါဘူးเนาะဒီပရိတ်တလုံးလေးပရိတ်တလုံးနဲ့ပါဗျာเนาะတပတ်စာပရိတ်ပါဗျာเนาะဒါပရိတ်လိုက်နိုင်တယ်ဆိုကိုယ်ကပရိတ်တလုံးလိုက်နိုင်ဆိုလိုက်ပြီးတော့မွေးထုတ်နိုင်မယ်ဆိုပရိတ်တလုံးနဲ့လာပါဗျာเนาะကိုချမ်းဘက်ကတော့အာမခံ100ခန်းတော့အာမခံတဲ့ဒီပရိတ်เนาะဒါပေါက်ပေး3000ချက်ပါဗျာเนาะViber နံပါတ်359 2568631ကိုဆက်သွယ်ပြီးတော့လာကြပါလို့ကိုချမ်းဘက်ကဒါကိုမတွေကိုမြစ်တာရက်ခံပါဗျာเนาะဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးကြပါSubscribe မလုပ်ပါသေးတဲ့ကိုမက Subscribe လေးလုပ်ပါပြီဗျာလက်မလေးနဲ့ Subscribe လို့ခေါင်းလောင်းလေးကိုနှိပ်သွားပေးပါဗျာเนาะကဲအားလုံးပဲမင်္ဂလာရှိသောညာချမ်းလေးဖြစ်ပါစေဗျာเนาะနေ့တိုင်းလေးဒီဗီဒီယိုလေးနဲ့ကိုချမ်းညာတိုင်းတင်ပေးသွားပါမယ်เนาะကိုချမ်းရဲ့အကောင့်လေးကိုညာတိုင်းဝင်ကြည့်သွားပေးပါကြပါဗျာเนาะကဲမင်္ဂလာညာလေးဖြစ်ပါစေလို့ကိုချမ်းဥစွာကတော့ပါစုမကောင်းတောင်းတပါဗျာเนาะတောင်းတပါတယ်ကဲခုနိုင်ပါဗျာเนาะ